အားလုံးပဲမင်္ဂလာပါအခုသင်ခန်းစာလေးမှာကျွန်တော်တို့ EOS Land Viewer ကနေဒီ satellite image တွေကိုဘယ်လိုမျိုး download ရအောင်လဲဆိုတာလေးလေ့လာမှာဖြစ်ပါတယ်အဲ့တော့အရင်ဆုံး Google search မှာကျွန်တော်တို့ Land Viewer login ဆိုပြီးတော့ရှာလိုက်ပေါ့နော်ရှာလိုက်ရင်ပထမဆုံးကြာလာတဲ့ဒီ EOS data analytics ဆိုတဲ့ဒီ web page ပေါ့နော်ဒီဟာလေးကိုကျွန်တော်တွားလိုက် right click နေပြီးတော့ open link in new tab လုပ်လိုက်တွားလိုက်ရင်ကျွန်တော်ဒီစာမျက်နှာကိုရောက်သွားလိမ့်မယ်เนาะအဲ့တော့အရင်ဆုံးမလုပ်ရမလဲဆိုတော့ကိုကခုမှပထမဆုံးဝင်ပို့တယ်ဆိုရင်အကောင့် sign up နေရင်လုပ်ကြပါเนาะအဲ့တော့ sign up ကဒီအောက်ဆုံးထောင်လေးမှာเนาะဒီကနေတွားပြီးတော့ကျွန်တော် sign up လုပ်ကြပါเนาะအဲ့တော့ဒီအဆင့်လေးကတော့ဒီမှာကြော်လိုက်ပါမယ်အဲ့တော့เนาะအကောင့်လည်းရပြီဆိုရင်ကျွန်တော်ဘာလုပ်မလဲဆိုရင်ဒီကိုပြန်လာပါเนาะဒီကိုပြန်လာပြီးရင်အရင်ဆုံးကျွန်တော်ဒီမှာအခုတွေ့ရတဲ့ပုံစံပေါ့เนาะဒါကဘာလဲဆိုရင်ကျွန်တော်တို့เนาะဒီဘက်တောင်လေးမှာဘာတွေရှိမလဲဆိုရင်အခုလက်ရှိเนาะဒီနောက်ဆုံးရတဲ့satellite image တွေပေါ့နော်အဲ့တော့ဒါတွေဒီမှာဒါ21ရက်နေ့ဒါနောက်ဆုံးပေါ့နော်ဒါ Sentinel 2စသဖြင့်ကျွန်တော်ဒီမှာရှိမယ်အဲ့တော့ကိုကပါကိုလိုချင်တာလဲဆိုတာအရင်တော့ဒီမှာ search မှာအရင်ဆုံးရှာဖို့လိုတယ်ပေါ့နော်အဲ့တော့မရှာခင်မှာကို page area မှာလိုချင်တာလဲပေါ့နော်အဲ့တော့ area လေးကိုဒီမှာကျွန်တော်တို့ mouse ကနေပြီးတော့ချုံချက်လို့တွားလိုက်ဒီကနေကျွန်တော် search ကနေပြီးတော့ရှာလိုက်ကျွန်တော်ဥပမာရန်ကုန်မြန်မာကိုရှာလိုက်နော်ရန်ကုန်မြန်မာရှာလိုက်တယ်သူကအရင်တော့သူ့ဟာသူသတ်မှတ်ပေးထားတဲ့เนาะဒီ area boundary လေးတစ်ခုရှိလိမ့်မယ်เนาะအဲ့တော့ကိုကဒီတိုင်းမလို့ချင်းဆိုရင်ဒီမှာဒါလေးကိုကျွန်တော် close လုပ်လိုက်မယ်เนาะ close လုပ်လိုက်ရပြီအဲ့တော့ area ရပြီဆိုရင်ဒီမှာ live မကောင်းလို့ပေါ့เนาะကျွန်တော်ဒီမှာ page map ကတိတ်မတက်အဲ့တော့ဒီ search setting ကိုတွားပြီเนาะအဲ့တော့ search setting မှာဒီဘောကိုကျွန်တော်တို့ကတစ်ချက်ကလေးနှိပ်လိုက်အဲ့တော့ source မှာသူ passive sensors passive sensor မှာကျွန်တော်တို့ဘာလို့ရလဲဆိုရင်ကိုပဲ date အတွင်းလိုချင်တယ်ပေါ့နော်အဲ့ဒါဒီမှာပြန်ပြီးတော့ရှာလို့လည်းရတယ်အခုကတော့ကျွန်တော်မရှာတော့ဘူးเนาะပြီးရင်ကျွန်တော်တို့က cloud ပေါ့တော့ဒီမှာဆိုရင် cloud ကเนาะတော်တော်ဒါ boring ဆိုတော့ကျွန်တော်ဒီ passive sensor တွေတိတ်မဖောက်တော့เนาะအကုန်လုံးတိတ်ဖုံးတယ်ပေါ့နော်စသဖြင့်အဲ့တော့ကျွန်တော်တို့ကเนาะဒီဒါကိုလိုချင်တဲ့ image ကတိတ်နေတာလိုချင်တယ်ဆိုရင်ဒါကို short ချလိုက်ပေါ့နော်ဒီကျွန်တော်0လောက်လေးထားလိုက်เนาะ less than ကျွန်တော်3လောက်ပေါ့နော်အဲ့ဒါဆိုရ elevation ပေါ့ sun elevation ကိုလည်းကိုလိုချင်တယ်လို့ထားလို့ရတယ်ပြီးရင် sensor ကတော့ကျွန်တော်ဒီเนาะဒီ Landsat လား Sentinel လားပေါ့တခုရွေးပြရအောင်အဲ့တော့ကျွန်တော်လိုချင်တာကเนาะ Landsat 8ဖြစ်တဲ့အတွက်เนาะဒီမှာ Landsat 8ကိုရွေးလိုက်เนาะအဲ့ဆိုရင်ဟိုဒီမှာသူကဘာပဲပြပေးမလဲဆိုရင် Landsat 8เนาะ satellite ကเนาะ image တွေပြပေးမယ် cloud cover ဘယ်လောက်လဲဆိုရင်เนาะ3ရာခိုင်နှုန်းလောက်ပဲပြပေးမယ်เนาะအဲ့တော့ဘယ်လောက်ထိ date ကနောက်ဆုံးထိရမလဲဆိုရင်ကျွန်တော်28เนาะ April 2023ထိဘာလို့ဆိုဒီထိပဲသူကဘာဖြစ်လဲဆိုရင် date ကဒီလောက်ရာခိုင်နှုန်းပဲရှိတယ်ပေါ့เนาะဒီတက်ပို့ပြီးတော့ကိုက update လုပ်ချင်တယ်ဆိုရင်တော့ဒီမှာပြန်ပြီးတော့ကျွန်တော်နည်းနည်းဟောdate ဖုံးလွှဲတဲ့ဟာလေးကိုနည်းနည်းပြန်ပြီး percentage နဲ့တိုးပေးရပါတယ်အဲ့တော့ဒါကိုကเนาะလိုအပ်တယ်လို့ရွေးပြီးသွားပြီเนาะဆိုရင်ဒီမှာarea လည်းအခုဒီမှာ base map ကတက်လာပြီပေါ့နော်အဲ့ဒါပြီးကျွန်တော်တို့ကဒါလေးကိုပြန်ပြီးတော့ဖြောက်လိုက်ကျွန်တော်က2023ခုနှစ်เนาะဒီအထူးသဖြင့်January February March ပေါ့နော်အဲ့ဒီ3လလောက်ကကျွန်တော်ပါပြတယ်ဆိုရင်တိတ်နေတယ်ပေါ့နော်အဲ့တော့ဒီမှာ February 7ပေါ့နော်ဒီတရက်ကိုကျွန်တော်တို့ကဒီ mouse နဲ့ပေါ့နော်ဒီဘော်လေးမှာအသားလေးပဲထောက်ထားလိုက်เนาะအသားလေးပဲထောက်ထားလိုက်ထောက်ပြီးကျွန်တော် clip မလုပ်သေးဘူးเนาะကိုလိုချင်တဲ့ဟာလေးဟိုအဲ့တော့ဒီမှာကျွန်တော်နော်ဒါလေးကိုစမ်းပြီးတော့ click လုပ်ကြည့်လိုက် click လုပ်လိုက်မယ်ဆိုရင်ကျွန်တော်ကမလုပ်ခင်မှာဒီမှာကြည့်လိုက်ရင်ဒီ base map ထဲမှာကြည့်လိုက်ရင်သူကရန်ကုန်မပါဘူးเนาะရန်ကုန်မပါဘူးနည်းနည်းပြန်ချုံလိုက်เนาะသူ့ရဲ့ area เนาะ coverage ကဒီဘက်မှာသူကเนาะအပြအရောင်ကွက်ကလေးနဲ့ base map ထဲမှာပြထားတယ်ရန်ကုန်မပါဘူးရန်ကုန်မပါတော့ကျွန်တော်ဒီဘက်အောက်ကပုံလေးနည်းနည်းတွားလိုက်ဒါဆိုရန်ကုန်ပါတယ်ပေါ့နော်စသဖြင့်ဒါဆိုရန်ကုန်ပါသွားပြီအဲ့တော့ January 31 2023เนาะဒီ image ကเนาะကျွန်တော်တို့ဒီမှာဒါလေးကိုအဲ့တော့ကိုကယူတော့မယ် download ချလုပ်မယ်ဆိုရင် mouse ကနေပြီးတော့ဒီပေါ်မှာကျွန်တော်တို့ကနော် left click တစ်ချက်ထောက်လိုက်ဒါအဲ့ဆိုရင်ဒီမှာဘာဖြစ်သွားပြီလဲဆိုရင်ဒီနေ့မှာကျွန်တော်တို့က image ကနော်ဒီ10ချက်ပဲရမယ်3 6 10ချက်ပဲရမှာနော်အဲ့ဒီ10ချက်ပြီးသွားပြီဆိုရင် channel image တော့ဆက်ကြည့်လို့မရတော့ဒီ account နဲ့ဆက်ကြည့်လို့မရတော့အဲ့တော့ quality တက်ပို့ပြီးတော့ကြည့်ရတယ်ဆိုရင်နောက်ထပ် Gmail account တစ်ခုနဲ့ချိန်ပြီးတော့ထပ်ပြီးဝင်ကြည့်ပါနော်အဲ့ဆိုရင်တော့အများကြီးကြည့်လို့ရတယ်ဒါဆိုရင်တော့တစ်ချက်စာဒီနေ့စာအကျုံးဝင်သွားပြီပေါ့နော်အကျုံးဝင်သွားပြီအဲ့တော့ဒီမှာနော်ကျွန်တော်တို့ဒါ Landsat 8ဂျိုနော်အဲ့တော့ဒါဘယ်နေ့ရလဲဆိုရင်31ရက်နော် January 2023ရိုက်ထားတဲ့ပုံပေါ့နော်စသဖြင့်ရှိမယ်အဲ့တော့ဒီဟာကိုကျွန်တော်တို့က download လုပ်ချင်တယ်နော် download လုပ်ချင်တယ်
အပြည့်စုံလည်းမလို့ချင်ဘူးအပြည့်စုံလည်းမလို့ချင်ဘူးပေါ့ကိုလိုအပ်တဲ့အပိုင်းတွေပဲ download လုပ်ချင်တယ်ပြီးရင်ကိုလိုအပ်တဲ့ဒီ ban တွေပဲ download လုပ်ချင်တယ်ဆိုရတယ်ဒီမှာအလွယ်တကူအမြန် download လုပ်လို့ရတယ်ပေါ့နော်အဲ့တော့ download ဘယ်လိုရနေလုပ်မလဲဆိုရင်ဒီမှာimage ကရွေးပြီးသွားပြီဆိုရင်ဘယ်လိုသွားမလဲဆိုတော့ဒီဘက်မှာဘယ်လိုသွားလို့ရလဲဆို ban combination ကိုလုပ်လို့ရသေးတယ်ဒီဘက်မှာကျွန်တော်ဗာကြည့်မလဲဆိုဒီမှာ ban combination ဆိုတာရှိတယ်ဒါလေးကိုသွားလိုက်အဲ့တော့သူကဒီမှာအစင်တင်လုပ်ပေးထားတာရှိတယ် natural color ကိုဒါအခုမြင်နေရတာ natural color ban 432ပေါ့နော်အခု infrared ကြည့်နေဆိုရင်ဒီမှာ ban 543ပေါ့ဒါလေးကို left click တစ်ချက်ထောက်လိုက်တာ ਨੇ သူကအလိုလျောက်ဒီမှာသူချိန်ပြီးတော့ပေါ့နော်အဲ့ဒါ ban combination အလိုလျောက်လုပ်ပြီးသားပဲဆို anti-VN ဆိုလဲ anti-VN ပေါ့နော်အဲ့ဒီမှာသူအစင်တင်ပေးထားတဲ့ဟာတွေရှိတယ်စသဖြင့်ပေါ့နော်short wave infrared ဆိုတော့ကျွန်တော်တို့က short wave infrared ပေါ့နော်တော့ဒီမှာအလိုလျောက်ကျွန်တော်ချိန်ပြီးတယ်တခါတည်း ban combination ကိုကျွန်တော်ဒီမှာလုပ်လို့ရတယ်အဲ့တော့နည်းနည်းလေး resolution လေးနည်းနည်းလေးတက်ချင်တယ်ဆိုတော့ဒီမှာ pan sharpening ကိုအမှန်လေးချစ်ပေးထားလိုက်ပေါ့နော်ပြီးရင်ကိုယ့်အကိုလည်းဒီမှာ ban combination လုပ်လို့ရတယ်ဒီမှာ new ban combination ပေါ့နော်စသဖြင့်ကိုယ့်အကို ban combination တခုလုပ်လို့ရတယ်အဲ့တော့ဒီမှာနာမည်တခုပေးပေါ့နော်ဒီမှာထားပါတော့ကျွန်တော်တို့ဒါ432เนาะဒါ432ကဒါ natural color ပေါ့เนาะ RGB အဲ့တော့ဒီမှာကျွန်တော်တို့က color infrared ကိုကိုယ့်ကိုဒီက mobile ကိုယ့်ကိုတခြားလုပ်ချင်တယ်ဆိုတော့ဒီမှာ543ဆိုလဲဒီမှာ new band combination ခေါ်ပြီးတော့ဒီထဲမှာကျွန်တော်တို့ကเนาะ diamond drag လုပ်ပြီးတော့5เนาะ4 3ဒီလိုမျိုးဒီမှာစင်တဲ့ကျွန်တော်တို့ band combination လုပ်လို့ရတယ်เนาะကိုကြည့်ရှင်တဲ့ဘန်တွေကိုဒီမှာထည့်ပြီးတော့ကစားကြည့်လို့ရတယ်စသဖြင့်ပေါ့နော်ဒါကတော့ကျွန်တော်တို့ ban combination လုပ်တဲ့အပိုင်းပေါ့ဒီမှာလုပ်သမျှအားလုံးဒီကျွန်တော်တို့ဒီမှာအကုန်မြင်နေရမယ်ပေါ့နော်download လုပ်မယ်နောက်တစ်ဆင့်ကျွန်တော် download လုပ်မယ်ဆိုရင်ဘယ်မှာသွားမလဲဆိုရင်ဒီမှာကျွန်တော် download ဒီရှိပေါ့နော် download ဒီရှိဒီကိုကျွန်တော်သွားလိုက်ဒီကိုတစ်ချက်နှိပ်လိုက်တာနဲ့နော် sense download ဒီကိုတစ်ချက်နှိပ်လိုက်တာနဲ့သူကအလိုလျောက်ကျွန်တော်ဒီမှာပြပေးလိုက်မယ်အဲ့တော့ဒီဘက်မှာပါကြလာပြီလေဆိုရင်တော့ဒီမှာ resolution ကကျွန်တော်တို့ medium ပဲရပါတော့เนาะအဲ့တော့ဒီအကောင့်ကကျွန်တော် free ဖြစ်တဲ့အတွက်တော့ဒီကျွန်တော်တို့ဒီ download လုပ်တဲ့ resolution ကတော့ဒီ visual ပေါ့3ပိုင်းရှိတယ် visual ရှိတယ် analytics ရှိတယ် index ရှိတယ် visual မှာတော့နည်းနည်း limit ရှိ visual ဆိုတာကအခုဒီမှာမြင်ရတဲ့အတိုင်းပဲကျွန်တော်တို့ download လုပ်လို့ရပါဒီ view တိုင်းပဲเนาะအခုဒီ box ထဲမှာမြင်နေရတဲ့ view တိုင်းပဲရတော့ရမယ် resolution ကတော့small ရမယ် medium ရမယ်ကျွန်တော်တင် large တော့မရဘူးတင် large ယူနေပတ်သက်ပေးရမှာတင်နော် format ကတော့ JPEG ရမယ် KMZ ရမယ် GeoTIFF ရမယ်အဲ့တော့ GeoTIFF ဆိုရင်တော့တခါလေးတန်းပြီးတော့Armor ထဲမှာဖွင့်လို့ရမယ် KMZ ဆိုရင်တော့ Google Armor တန်းဖွင့်လို့ရမယ်စသဖြင့်ပေါ့နော်အဲ့တော့ဒီမှာ crop လုပ်မလား crop လုပ်မယ်ဆိုရင်အခုဒီမှာဖြတ်ထားတဲ့အတိုင်းပဲသူကအကုန်မြင်ရမယ်နော်အဲ့တော့ဒီဖြတ်ထားတဲ့အတိုင်းပဲမြင်အကုန်လုံးပါနေတယ်ဆိုရင် crop လုပ်နေဒီ crop ကိုကျွန်တော်တို့ကပိတ်လိုက်အဲ့ဒါဆိုရင်သူကတစ်ခုလုံးအကုန်လုံးသူကနော် down ပေးလိုက်နော်ဒါဆိုရင်လုံးဝ crop မလုပ်လုံးဝ crop မလုပ်ဒီခုလုံးကိုကျွန်တော် down လုပ်ရတယ်။နောက်တစ်ခုကဒီ ban တွေပဲရွေးပြီးတော့လိုချင်တယ်။ဥပမာကိုက ban 432ပဲเนาะဒီ5 432ပဲလိုချင်တယ်။432ပဲလိုချင်တယ်ဆိုရင်လေတော့ဒီမှာ4ရယ်3ရယ်2ရယ်ဒီသုံးခုပဲရွေးပြီးတော့ကျွန်တော်တို့က down လိုက်လို့ရတယ်။ပြီးရင်တစ်ခါတည်းသူ့ဒီမှာ march လုပ်ပြီးတော့ down လိုက်။တစ်ချက်တည်းအနေနဲ့တစ်ခါတည်းထွက်တယ်ပေါ့နော်။ crop လုပ်မယ်ဆိုရင်လေ crop လုပ်လိုက်။အဲ့တော့ရန်ကုန်နေရာလေးကိုပဲကွက်ပြီးတော့เนาะကျွန်တော်တို့က down လုပ်လို့ရတယ်ရန်ကုန်နေရာလေးကိုကွက်ပြီးတော့เนาะဒီမှာ crop လုပ်လိုက်เนาะ ban ကကျွန်တော်က natural color ပဲလိုချင်တာဖြစ်တဲ့အတွက်432เนาะvisual မလိုချင်အဲ့တော့ဒီမှာ sorry ban combination မှာเนาะအဲ့တော့ကျွန်တော် natural color ဆိုတော့ဒါမျိုးပဲမြင်နေတာเนาะဒါမျိုးပဲလိုချင်တာဖြစ်တဲ့အတွက် download မှာလေเนาะဒီ analytics မှာเนาะ432 3ခုပဲเนาะအထူးသဖြင့်ကိုလိုချင်တဲ့နေရာလေးပဲအဲ့တော့ဒီမှာဒီလိုလေးတောင်းလိုက်အတွက်ဘာအကျိုးကျေးဇူးရှိလဲဆိုရင်ကျွန်တော်တို့တော့ဒီတချို့ project တွေကိုကျွန်တော်တို့ဒီမှာအလွယ်တကူပဲကိုလုံးစရာမလိုတော့တကယ်လို့တော့ဒီ image တစ်ခုလုံးကို download ချမယ်ဆိုရင်ကျွန်တော်တို့ကနော် Gen software ထဲမှာထည့်ရမယ်ပြီးရင် ban combination ပြန်လုပ်ပြီးနော်ပြီးရင်အကုန်ပြန်ဖြတ်ကောက်အောင်နော်အဲ့ project တွေကကွန်ပျူတာမကောင်းဆိုရင်နည်းနည်းကြာတယ်ပေါ့နော်ကြာတယ်ပေါ့ဒီမှာတခါတည်းကျွန်တော်အလိုလျောက်လောက်သွားလို့ရတယ်ပြီးရင်ကိုလိုချင်တဲ့ ban ပဲတော့ရွေးချယ်ပြီးတော့ဒီမှာ download ချလို့ရတယ်ယူလို့ရတယ်စသဖြင့်ပေါ့နော်432
ကျွန်တော်က select လုပ်လိုက်ပြီးရင်ဘာလုပ်မလဲတခါတည်းကျွန်တော် merge လုပ်လိုက် merge band เนาะ with the same resolution လုပ်လိုက်ပြီးရင် crop ဆိုတာဒီ area လေးပဲလိုချင်တယ်เนาะပြီးရင်ကျွန်တော်ဘာလုပ်လိုက်မလဲတခါတည်း download ချလိုက်အဲ့တော့ download ချလိုက်တော့ process ဆိုပြီးတခါတည်းဆိုတော့ဒီမှာဝင်သွားအဲ့တော့တချို့ browser တွေမှာကဒီလိုမျိုးကျွန်တော်တို့เนาะဒီ view ကကြီးနေတယ်အဲ့ကြီးနေဒီ download ကဒီမှာပျောက်နေတယ်เนาะပျောက်နေတယ်အဲ့ဒါဆိုရင်ကျွန်တော်တို့ဒီမှာကျွန်တော်တို့အခုကGoogle Chrome ထည့်တယ်เนาะ Chrome ဆိုဟုတ်တယ် Google Chrome သုံးထားကျွန်တော်ဒီကနေပြီးတော့ zoom ကိုကျွန်တော်နည်းနည်းပြန်ခြုံလိုက်တယ်ပေါ့နော်ခြုံပြီးတော့เนาะဒီမှာဒီ download ရဲ့အောက်မှာ asset เนาะဒါမျိုးလေးရှိတယ်เนาะ additional tools ရှိတယ်ဒီကနေသွားပြီးတော့ download manager ကိုကြည့်လိုက်အဲ့တော့အခုဒီမှာဒါ download လုပ်နေတယ်เนาะဒီဟာပေါ့ဒီခုနကကျွန်တော်ပြတဲ့ဟာ download လုပ်နေတဲ့နေရာတော့ဒီမှာပြတယ်ဟော download ကိုကျွန်တော်တို့ခဏစောင့်လိုက်မယ်เนาะအဲ့တော့ကျွန်တော်တို့ဒီမှာ download ရပြီပေါ့နော် download ရပြီဆိုရင်ကျွန်တော် download เนาะ page ကိုเนาะပြန်ပြီးတော့သွားလိုက်ပေါ့နော်သွားပြီးတော့ GIS software တွေကိုထည့်လိုက်ရပြီပေါ့နော်အဲ့တော့ကျွန်တော်ဒီမှာဒါကကျွန်တော် Landsat ကို download ချပြတာပေါ့နော်အဲ့တော့ကိုကတကယ်လို့ Sentinel လိုအပ်တယ်ဆိုရင်လည်းဒီ search set ဒီကိုပြန်သွားပါနော်ဒီ search set ဒီကနေပြီးတော့ကျွန်တော်ဒီမှာ Sentinel 2ပေါ့နော်စသဖြင့် Sentinel 2ကိုနော်ဒီမှာပြန်ပြီးတော့ကျွန်တော် select လုပ်လိုက်တာနဲ့သူ Sentinel 2 image တွေပဲသူပြပေးလိမ့်မယ် Landsat ကိုပြန်ဖြောက်လိုက်ပါနော်အဲ့ဒီလိုနည်းနဲ့ကျွန်တော်တို့ကလွယ်တကူဒီမှာ download ချလို့ရပါတယ်နမူနာအနေနဲ့เนาะကျွန်တော် Armac ကိုခုနက download ချထားတဲ့เนาะဒီ Landsat 8 satellite image လေးကိုထည့်လိုက်เนาะဘန်3ခုပဲပါတယ်ပေါ့เนาะဒါခုနကကျွန်တော် download ချလိုက်တဲ့ဟာလေးအဲ့တော့အချိန်နဲ့တော်တော်အကုန်တက်တာတယ်ပေါ့เนาะကိုဘာမှသိ process လုပ်ရမလို့ဘူးတခါတည်း merge လုပ်ပြီးသားတခါတည်းကျွန်တော် clip လုပ်ပြီးသားရတယ်ပေါ့เนาะဆက်ပြီးတော့ဒီမှာကျွန်တော်လိုအပ်တယ်လို့ဒီ image ကို analysis ဆက်ပြီးလုပ်လို့ရပါပြီအဲ့တော့အခုသင်ခန်းစာလေးတော့ကျွန်တော်တို့ဒီ land viewer ကိုသုံးပြီးတော့เนาะဒီ satellite image တွေကိုဘယ်လိုမျိုးအလွယ်တကူ download ရရမလဲဆိုတာလေးဖြစ်ပါတယ်